ีนี้เลยตัวต่อหล่าเนาะซาวเลยเนี่ยเชียวนะเชียวนะเนี่ยทำไมเลยเนี่ยฉันเนาะมองลาอุกเข็มฉีเลยเนี่ยโอ้โหเสียอารมณ์ไม่เหมือนลาคุณแม่ทีนี้เราจะน้าจะน้ารู้อยู่ไหมมาสิเออฮังกูมิสซูชงยาวเนี่ยพี่ป้าคุณแม่จะน้ากูรียาอยู่ยาอยู่อ่ะบ่เนาะอะไรตัวเล็กมาพี่ป้าเลยตัวมันเนสเซนายนี่ย่าชาวนายที่พูดเนี่ยบ่เนาะอะไรกูจะน้ากูมาเล่าเลยนั่นนายคุยนี่บีไอ้ยามายาวหลายบ่เนาะจะน้าว่าตั้งไงจีนสาวเนี่ยนี่เลยชัวร์ก้าสิเซมเนี่ยเราสุดยอดสุดแล้วจะน้าอีสิเบนี่เนี่ยบ่ทีนี้เรามาจากขนาดทีนี้พี่ตัวอยู่มาเลยคู่มาไปชาวตัวบ่เนาะအဲ့ဒါရောင်ပြောင်းခြင်းဆိုတော့အဲထဲမှာလာမလားမသိဘူးတိရတိရောင်ပြောင်းခြင်းဆိုတော့လေအဲ့ဒါကြောင့်လာလိုက်တာအဲ့ဒါကျွန်တော်နဲ့တူသွားအောင်ခင်ဗျာလိုက်ခဲ့ပါဒီလိုမျိုးကားပါကင်လည်းတရားလုပ်ပေးထားပါတယ်ကျွန်တော်ကတော့တငယ်ချင်းစီအနေပြီးရွာကားစီးပြီးလာလိုက်တာပေါ့နော်သူကရောက်တော့ကျွန်တော်တို့ဒီကောင်ကရုံဝင်းဆိုတော့လေစူဝမ်ဘက်ကနေလာမယ်ဆိုလို့ရှိရင်စူဝမ်ရောအနေဆိုလို့ရှိရင်ကျွန်တော်စူဝမ်မေးအောက်လိုင်းအဝါလိုင်းလေးစီးပြီးတော့ကျွန်တော်တို့စံကားရောက်မှာဆင်းဆင်းပြီးတော့ရွာက50လီကာလေးစီးရောက်တယ်ဗောနော50လီကာလေးစီးရောက်တယ်။အောင်ပြောင်းနေเนาะတော်တော်ဟိုဟာလေးရာသီဥတုလေးအေးတော်တော်လေး6လာဒီတစ်ပင်တွေရဒီထဲမှာတော့ဝင်ကြီးရှိပါတယ်လက်မှတ်ဖြစ်ရပါတယ်ကျွန်တော်ဒီမှာ18000ဗောနော်ကျွန်တော်ဒီမှာလက်မှတ် 18000 မှာလက်မှတ်လည်းဖြတ်ပြီးသွားပြီဆိုတော့သွားမယ်ဝင်မယ်ဝင်မယ်အခုဒီထဲမှာတော့သူကရိုးရရှေးအိမ်နေပါတယ်ဆိုတော့လေရိုးရရွာဆိုတော့ကလေးတွေကိုလိုက်ပို့တာများကလေးတွေတော်တော်များတယ်မိသားစုလိုက်လာတယ်လေကဲအကျွန်တော်တော့မယ်။ဝါဟိုဘင်းခုဒီဝါနေုံးပဲ။ဒီဘင်းလုံးဝါထိတ်နေရော။လုံးဝကျွန်တော်ဟိုရှေးနန်းတွင်းရွာတွေရောက်သွားတယ်လို့ပဲပေါ့နော်။ရှေးဟောင်းရွာတွေရောက်သွားတယ်လို့ပဲဒီမှာစိုင်တွေကအပြင်စင်တွေကအဆောက်အဦးတွေရောပေါ့နော်။ဒါလည်းရေကမှုစိုင်တွေရောစားတော့စိုင်တွေနော်။စားတော့စိုင်တွေရှိမယ်ဟလား။ဟိုဟိုစိုင်တွေမှာလည်းဒီလိုမျိုးပြင်ဆင်ထားပါဘော။ဟောဒီထဲမှာရိုးရဝတ်စုံတွေလည်းရိုးရဝတ်စုံတွေလည်းငှားဝတ်လို့ရပါဘောနော်။အပြင်ကနေငှားပြီးတော့အပြင်မှာလည်းစိုင်ရှယ်အပြင်ကနေငှားပြီးတော့လည်းဝတ်လို့ရပါတယ်။ဒီလိုမျိုးရိုးရဝတ်စုံနှစ်လပဲ။နေရာလေးရောဓပုံရိုက်ချင်းစရာလေးတွေပဲဘောနော်။သေချာလေးချိန်ပေးပြီးတော့လာပြီးတော့ဓပုံရိုက်တော်တော်လှမယ်။နားတဲ့ဝတ်စုံတွေနဲ့ကျွန်တော်အမှတ်တရဓပုံရိုက်တဲ့စိုင်ပေါ့။ဒီလိုမျိုး哇好心嘛修呀哎你。修呀哎你呢哎呦啊都呢都少你我真好呀。我是个个真好龙安昆你我都少你那么便宜的阿拉的价格不用再留我。对吧他还知道。ဆက်တောင်လောက်တဲ့ဟာပေါ့ဆက်တောင်လောက်တဲ့မှာအသုံးပြုတဲ့ပစ္စည်းတွေရောဒီမှာဆက်တောင်ဒီလိုမျိုးဒီဘက်ကတော့ဆက်ချုပ်တာအချုပ်ဆိုင်အဝတ်ဆိုင်ပေါ့အဝတ်ဆိုင်ပုံစံလေးအာဒီလိုလေးဒါကျွန်တော်ကောက်ရွေးနဲ့လှုပ်ထားလက်မှုပညာလေးကောက်ရွေးနဲ့လှုပ်ထားလက်မှုပညာလေးဒီလိုမျိုးကျန်တဲ့ဖုန်းနေတက်တာမျက်နှာဖုန်းကျွန်တော်တက်တာနဲ့ထုထားပေါ့အဲ့လိုမျိုးတက်တာမျက်နှာဖုန်းကောက်ရေးဖက်နှက်လောက်တဲ့ဇင်နောရီပေါ့နော်ရောင်းနေတာပလူဆိုင်ပလူပလူလေးလာဒီဘက်တရားလူတွေရှိရလဲဇွန်းတို့တူတို့ဒီကြေးပစ္စည်းတွေလောက်တဲ့ဟာပေါ့အာဒီမှာဒီမှာအာပရမဇောင်းကနေပြောအစစ်စစ်ပေါ့မင်းသားဘောကောင်းတယ်နော်ဒီမှာဒီမှာလောက်နေရဒီရရောလောက်ပြရတယ်ပေါ့လောက်ပြရတယ်ရှိဟိုဒီလိုအိမ်လေးအများကြီးပဲနော်ကျွန်တော်ကျဲကြီးပဲကျွန်တော်
ဟိုတော်တော်လေးตายရတာပဲဒီနားလေးရွှေလေးကြွေရွှေလမ်းလေးတွေကလည်းတကယ်ရွာလမ်းလေးပုံစံပဲเนาะဟိုးရှိခက်ကဆိုတော့အာဒီလိုလေးတွေဒီအိမ်နဲ့ဝင်ကြည့်အောင်ဒါဘာလေးလဲဆိုတာခြံစီယိုးလေးတွေကလည်းဟိုးရင်ခက်ခြံစီယိုးလေးတွေပေါ့စေးရအရောင်ဆက်ပြီးစိမ့်စိမ့်ပြီးတော့ဒီလိုမျိုးပေါ့နောက်မှပြတ်လာတယ်ရိုးရတွေပေါ့ကျွန်တော်ဒီမှာအရောင်ကလည်းတကယ်ရိုးရတဘာဝအရောင်တွေပေါ့ဒီမှာတဘာဝပစ္စည်းတွေနဲ့ဒီမှာနော်ဒီမှာအရောင်တွေဒါတွေအဝါရောင်တို့အစိမ်းရောင်တို့ပေါ့ဖာရန်ဆက်တွေနော်ဒီလိုမျိုးပေါ့အိမ်လေးတွေလည်းကျောင်းချစ်စရာလေးတပုန်ရိုက်စရာနေရာရောတော်တော်များရတယ်เนาะကျွန်တော်ကတယောက်တည်းဆိုတော့ဘာပြောအခုကယာတိတိတ်ဝါလို့ဒီမှာအပင်နေမရှိတော့ဘူးအမှန်တကယ်ဆိုဒီမှာအပင်နေပါစိုက်ပြထားတယ်ထင်တယ်ဒါဆောင်းရောက်သွားလို့ကျွန်တော်အပေါ်မှာမီးဝုန်းလေးတွေချိန်ထားလဲတော်တော်လေးလာတယ်เนาะဟိုးအရင်တော့သုံးနေတာပေါ့哇好便宜了啊呗。啊你喏买的三十六本啊你。这开你呢都。好。买呗。嗯对对。好谢谢个东西你好啦。哦哦嗯ဒါမီးဝေကြောင်းထင်တယ်မီးဝေကြောင်းရှေ့ကကမီးဝေကြောင်းသူကတဘာဝဆန်အောင်တကယ်အသီးအစ်စ်တွေကိုထည့်ပေးထားအောင်ရိုးရရွာဆိုတော့လေကျွန်တော်ရွာလေးပေါ့အိမ်လေးတွေပေါ့ကိုယ်ခြံလေးနဲ့ကိုယ်အိမ်လေးအဲ့လိုပုံစံလေးပေါ့နော်ဒီမှာဒီလိုမျိုးဒီအိမ်နဲ့ဝင်ကြည့်အောင်နဲ့အိမ်ရှိမှလည်းဒီလိုတစ်ပင်လေးတွေနဲ့လှုပ်ထားတာတော့တော်တော်သဘာဝကျပေါ့နော်အိမ်ခြံစည်းရုံးမှဒီလိုတစ်ပင်လေးတွေကတ်ဆိုက်ထားတဲ့ပုံစံမျိုးပေါ့ဒီမှာဒီမှာထင်းနေပါလေတူလောင်တဲ့နေရာပေါ့အိမ်ပုံစံလေးကဒီလိုလေးနော်ဆစ်ရလေဒီဖက်အိမ်ကြီးရဒါဟိုးရင်တော့စုံနေကြီးနေမနော်ကျွန်တော်ရင်တော့လည်းထောင်းနေဟာထောင်းနေဟာလေဒီကွာမှာတက်နေပြော်လေဒီနေ့ဟိုဟာ2ယောက်3ယောက်လောက်လာပြီးတော့ဓာတ်ပုံရရင်တော့အဆင်ပြေရပေါ့နော်ရိုက်ရှင်စရာနေရာလေးအများကြီးပဲဒီဟာရုံအင်းမှာဆိုလို့ရှိရင်လာလဲပါအာကျွန်တော်ဒီဟန်ကုမင်းစွချွန်လို့ပဲရိုက်ရှာလိုက်လို့ရှိရင်ရပါတယ်ပေါ့နော်ရုံအင်းဟန်ကုမင်းစွချွန်ဆိုရိုက်ရှာလိုက်ရင်ရပါတယ်လိုင်းကားလည်းရောက်တယ်ပေါ့နော်အခုကဒီမှာကျွန်တော်တက်ရောက်သေးဆိုတော့ဓာတ်ပုံတော့မရိုက်ဖြစ်ဘူးပေါ့နော်ဒီမှာဓာတ်ပုံရိုက်နေကြကောင်းပါလေအကျွတ်တွေအရောင်ပြောင်းချိန်လာရင်တော့ပို့ပြီးတော့ဟိုပါဘောအခုကနည်းနည်းလေးတော့နောက်ကျဒါပေမဲ့လည်းလှသေးရပါတော့သူတို့ကနေရာဒေသတွေကွဲပြားပြီးတော့အဲ့လိုမျိုးနေရာဒေသတွေအလိုက်ပေါ့ဟိုးအရင်တော့အိမ်တွေကိုပြထားပုံစံတွေနေရာဒေသအလိုက်ပေါ့နော်အတုံးဆောင်တွေရောอ๋อดีอ่ะแจ็ดๆดิบาดิโหยินเนาะมวยได้ไอ้จက်หลองอ๋อโหยินเนาะดิโลฉันเนี่ยมวยทาว่ะ
ဒါလည်းအိမ်နောက်ပြီးမှချိတ်ထားတယ်အိမ်နောက်ပြီးပတ်ပတ်လဲနော်အိမ်နောက်ပြီးလေးရတာတကယ်သဘာဝကျကျွန်တော်တကယ်အိမ်နေလို့ပဲဒီမှာတက်တဲ့ဝလုံးနေရာအစားပေါ့နော်တုံးမှုရလေးတိမ်ထားပုံတော့ဒါကတော့ကျွန်တော်မြင်းခွင်းပေါ့မြင်းစီးတဲ့နေရာကလေးတွေအများဆုံးစီးကြတာပေါ့ကလေးတွေကိုသူတို့မိပါတယ်လိုက်ပြောအဲ့လိုမျိုးဒီမှာကျွန်တော်လူအစစ်တွေနဲ့တပုံရိုက်လို့ရပါတော့နော်သူတို့အရင်တော့ဝက်စုံနေတယ်စကားတွေပါပြောပြီးတော့ကလေးငိုသွားကလေးကိုစလာကလေးကရှက်သွားပြီဆိုင်ဘူတန်းစီနေလူပဲဖြစ်ပဲဟိုးရင်တော့ဝေါ်ရင်နေတထိုင်ကွက်တီရထင်တယ်နေနေတယ်ရင်စကျင်းနေနွားစကျင်းနေတလင်းပြင်ဟိုးခကဒီလိုကွက်ပစ်လေးနေနော်သဘောကျဖို့ကောင်းတယ်ကျွန်တော်ဒီလိုကွက်ပစ်လေးအိမ်မှာထားတာသဘောကျခြံစီကိုလေးနော်ခြံစီကိုကြောက်တွေနဲ့လောက်တာကြောက်ခဲနေတရားတော့ကောင်းလိုက်တာအကျယ်ကြီးပဲเนาะတော်တော်အကျယ်တယ်ကျွန်တော်အဓိကအရှိခက်ဆိုတော့ကျွန်တော်ကောက်ရွေးနဲ့ပဲလှုပ်ထားအများအများဆုံးတော့ဒီဓာတ်လေးတော်တော်လာကျွန်တော်မီးဝုံးလေးနေလေသူရဲ့မျိုးနေရာဒီတက်ရီလိုက်ပြီးတော့အိမ်လေးကိုစောက်ပြထားဆိုတော့လေအရင်တော့အိမ်တွေကအခုကဂျဲဂျူလိုပေါ့နော်ဂျဲဂျူလိုရောက်ပါပြီကျွန်တော်ဒါဂျဲဂျူလိုပါဂျဲဂျူလိုရဲ့အိမ်ပုံစံလေးပေါ့ဒီမှာပြထားတယ်ဂျဲဂျူလိုပန်းမင်းလေးလည်းစိုက်ထားတယ်နော်ဂျဲဂျူလိုဆိုတော့နော်စိုက်ခင်းเนี่ยအခုຢာသည်တိမ့်သွားလို့ຢာသည်မတိမ့်ရင်တော်တော်လာမယ်စိုက်ခင်းလေးတွေနဲ့လောက်ထားတာຫນွေຢာသည်တစ်ခေါက်ထွက်လာလဲကောင်းမထင်ဘူးဒီမှာဂျဲဂျူတို့ကအိမ်နေရာကိုဒီလိုကျွန်တော်အကြောက်တင်နေပေါ့ဂျဲဂျူတို့ဆိုတော့ကျွန်တော်ဆိုတော့ကျွန်တော်ဒီမှာခရူးတွေနဲ့လည်းအလားဆင်တာဒီမှာကျွန်တော်ဒီမှာလုံနေရာရှိတယ်ကျွန်တော်ဒီမှာရိုးရဝဆုံနေတယ်တကယ်လူနေတယ်ပေါ့ဒီမှာမုန်းလာဥတွေပြောင်မှုတွေငရုတ်တီးတွေဟလားကဲဂျဲဂျူတို့အိမ်နဲ့ဒီမှာခရုလေးတွေရောကျွန်တော်ဝက်ချံပေါ့နော်ဝက်ချံကျွန်တော်ဟိုမှာချံလည်းတေချာတော့လောက်ထားတယ်ဒီမှာဝက်တော့မရှိဘူးအဲ့ဒါကိုဒီမှာဆင်ဆင်စောက်ထားပေါ့နော်ဒီဟာကလူဣပါဆင်ပေါ့ဒီဘွားနေဣပါချအောက်ကဝက်ကစားပေါ့အဲ့ကြောင့်ဂျဲဂျူဝမဲရနာမည်ကြီးရထင်တယ်ပြီးတော့ဝက်ချံနော်ဝတ်ချံလဲကျွန်တော်ကြောက်တင်နေပဲဟလားဒီမှာလေကားကလဲဒီလိုမျိုးဒီလေကားကနေဒီလိုတက်သွားမှာတက်ပြီးတော့ဒီမှာဣပချအဲလိုဝတ်ချံစိတ်ဝင်စားအဲဒီလိုလေဒီမှာတော့သူတို့တကယ်လူနေတဲ့ပုံစံတွေလဲလူတွေလဲနေပြတာเนาะဒါဂျဲဂျူတို့ကအိမ်ကြီးတဲ့ဒီလိုမျိုးเนาะဂျဲဂျူတို့ကကျွန်တော်ဒီလိုကြောက်တုံးနေနေများတပင်တော့စိမ့်နဲ့ရောကစိမ့်စိမ့်နဲ့ခိုင်းရဝါတဲ့ခိုင်းရဝါ
ီညာလေးတော်တော်လာနော်ဆောင်းလေးနဲ့ဆုံနေအောင်နော်ဒီတရားလေးရတော့ကျွန်တော်တော်တော်လာเนาะဒီနေရာလေးလာဟောရှုကတော်လာပဲအဲ့အပင်ဆိုလို့ရှိရင်တပင်နဲ့နဲ့ကိုရောင်းဆုံးဖြစ်နေเนาะတပင်နဲ့နဲ့ကိုရောင်းဆုံးဖြစ်နေပင်ငပီအိုရီတကယ်တဘာဝကြလုံးနဲ့ပေါ့နော်တချံတချံထဲမှာကျွန်တော်အပင်နေလဲအစုံလေးစိုက်ပြီးတော့တိတ်ချလေးလုပ်ထားတာခြံတိုင်းမှာလေတကယ်ကိုတဘာဝကြပါတယ်တေးရလေးတွေကတလန်းလုံးကြွေပြီး၆ကြပြောနော်ဒီလိုလွမ်းစရာတီးလုံးလေးလည်းဖွင့်လာမတည့်ရစီတဲ့ပခတ်စီရဟာလောတာဒီဟုတ်ချစ်ဒီမုတ်ဒီလာဝရန်ကြောညနာလေးချိန်ရတယ်တော်တော်လှချက်ဆရာလေးဟိုးရတအောင်မှလောက်ပါကြလက်နဲ့ပဲတန်းတာဟိုးဟိုးလေးတော်တော်လာเนาะဟိုလာဥပင်လေးတွေအချောက်ခံလာတန်းစီညာလေးဓာတ်ပုံရတော်တော်လာကျွန်တော်ကတယောက်တည်းလာတော့မရိုက်တော့ဗီဒီယိုပဲရိုက်သွားမှာပေါ့เนาะတော်တော်လာပဲအရွက်တွေကျွေနေတဲ့အချိန်ဆန်စီဥပမာလည်းအရွက်လေးတွေခေါင်းမိုးပေါ်မှာဒါကတော့စားတော့ဆိုင်နေနေရပါကျွန်တော်ကြက်ကြဲဝုန်းဝန်းနဲ့ဒီမှာလာကိုနံပါတ်ရသွားယူဝင်မှာပြီးတော့ထိုင်စားလို့ရတယ်เนาะအထဲမှာလည်းထိုင်စားလို့ရပါတယ်ဒါကတော့လေလုံကမ်းပေါ့ဒီမှာအခုရှင်စစ်ချက်ပေါင်းမှာလိုက်တယ်ပြီးတော့ဒီမှာဒီကောင်မှာလိုက်တယ်ပေါ့အာမှာပြီးသားဒီမှာ2000 3000ပေါ့เนาะအဲ့ကောင်မှာပြီးတော့ဟိုမှာနံပါတ်ပေါ်လာလို့ရှင်သွားယူလိုက်အောင်ပဲပေါ့เนาะကျွန်တော်ဒီမှာဂျာတူးတူးလည်းအေးလေးဆိုတော့ခြင်းစစ်ချက်ပေါင်းစားမယ်ခြင်းစစ်ချက်ပေါင်း1000ခွဲအခုဒီမှာကျွန်တော်ရိုးရအရက်ပေါ့အဲ့ဟိုစားတောက်မှာပေါ့နော်ဒီမှာပလင်းလေးနဲ့ရိုးရအရက်လေးโอ้โหသူကရေရတစ်ကြီးလေးအသီးတွေနဲ့လှုပ်ထားပေါ့တော်နေ။ကဲ၊ချင်းစစ်ချက်ပေါင်း။ဘူးလေးကောင်းလိုက်တာ။ထမင်းလေးပါပေးရပါတော့နော်ထမင်းလေး။စားနည်းနည်းထဲမှာရမှာပေါ့နည်းနည်းလေး။စားလိုက်ရပြီ။ကျွန်တော်ချင်းစစ်ချက်ပေါင်းဟိုးရင်တော့ဆက်ရုံဟာထုတ်ရပဲစားပြပြီ။စားရောမစားပြဘူးလေနော်။ရိုးရစားဘူးညာဒါတူတူအေးလေးဆိုပူလေးစားတော့ကောင်းတာ
တော်မိတ်တင်နဲ့ချက်ပေါင်ဘိုက်ကြီးကစားလာပြီစေတောက်ခွင့်ပြုအောင်ခွက်အချိုးလေးတောက်နေရတယ်လို့ပဲကောင်းတယ်ရှေ့ပဲခြေစင်းချက်ပေါင်းလေးနဲ့ကျွန်တော်ဒီမှာလာပြီးတော့ဒီလိုမျိုးတောက်တာပေါ့ယူရရတောက်ပြီးတော့စာရိုက်ချင်တာအာကြာပြီမရိုက်ဖြစ်တာပါနော်ဟုတ်ကြက်ကတော့ကျွန်တော်အရန်တော့မချီဘူးနေတော့လောက်ပဲဟောရှင်ုံသားရှင်ုံသားနဲ့ချက်မင်းလေးနဲ့ကျွန်တော်မုံလာဥခင်ချီလေးနဲ့အိုးရှေ့ပဲဘယ်ကတစိချင်းယူနေတာလို့ရှုပ်တယ်တခါထည့်လိုက်တော့ဘူးနည်းလေးဆိုတယ်စောင်းစီနဲ့လိုက်ပြဒီမှာဂျင်စင်းလေးရောအထဲမှာထည့်ထားပေါ့ဂျင်စင်းတို့ဂျင်နာတစ်ဧည်သည်တစ်ဧည်သည်လည်းထည့်ထားစိတ်ညာပါတစ်ဧည်သည်လေးကောင်းတယ်ဟဲ့ညောင်းကတော့လာမယ်မာကောလီတော့လာမှာဒီလိုကြည့်ကြည့်လေးအယူအကုံစားလို့ရမွားနေအောင်အယူအကုံနူးနေရတော့နော်ပြုတ်လာပေါင်းတာကျွန်တော်ဒီမုံလာကိုဒရုန်းကျန်တာဒီရှင်ဟုတ်ကြီးနဲ့စားလိုက်ကောင်းတယ်အာကောင်းတောင်းမစားမယ်ကြည့်ထွက်နေတာကျင်းစင်းနဲ့မွေးလေးရ
ချက်တော့ပြူနံလေးရဲ့ဟိုပါပေါ့ချက်တော့မိတ်နံလေးရဲ့ခြေစင်းနဲ့မမွေးလေးရဲ့ဈေးစင်းနံရဲ့ကောင်းတယ်ဒီမှာခြေစင်းခြေစင်းရောခါတယ်ဒါမဲ့ပြုတ်တာကောင်းတယ ဒီပဲအများကြီးကြံ့ညာတောင်တော့အပြည့်အောင်ကုန်တော့ပါမှာနော်ချက်ပေါင်းကြီးဆိုဝါကောင်းချက်ပဲအခုကကျွန်တော်6နာရီထိုးထီပဲဆိုတော့လေ6နာရီလဲထိုးပြီးဆိုတော့ပြန်ရင်ရောက်ပြီဒီမှာမအောင်နေပြီအပြင်မှာမီးရေစင်တာတော်တော်လှပဲနော်ပြန်มาတော့มั้ยบ๊ายบายอโปอ่ะมีวงนี้แหละพ่นทาถ้าเราอเปลี่ยนแม่มามีวงนี้ดิบ่เนาะละเสร็จล่ะมีวงนี้ดิมีพ่นทามีพ่นทาหละเสียดูนี่เนาะช่างสงนี้มีวงนี้ทีนี้จนเกาหลียั่วเลยมาลาไปแล้วย้ายแต่บีเลยอ่ะเดี๋ยวครับนาวนี้มาแล้วจนเบยตั้วมาเลยบายซ่ามาซ่าเมียวจิชูเอาจ้ะมาจิชูเอาอย่าเอาชินซ่าเจซุหมายมาเลยจนเรา YouTube Channel เลย Subscribe ลงไปจ้ะครับจนเรา Facebook เลย Follow ลงไปจ้ะครับอารมณ์เมเจซุหมายมาเลยนาวนี้มาเปลี่ยนแล้วสุดยอดครับอารมณ์บาย